ဒီနေ့ဒီဇင်ဘာလ17ရက်နေ့ဟာ BB ဆိုင်ရာရှေ့ပြောင်းတော်လာသူများနေ့ဖြစ်ပါတယ်။ရှေ့ပြောင်းတော်လာသူတွေရဲ့အရေးပါမှုခန့်ကဏ္ဍကိုလေးထားတဲ့အနေနဲ့55ကျင်းမြောက်ကုလသမဂ္ဂထွေထွေညီလာခံကနေတရားဝင်သတ်မှတ်ခဲ့တာပါ။ရှေ့ပြောင်းတော်လာသူများနေ့နဲ့ပတ်သက်ပြီးသွေးစည်းညီညွတ်သောသမဂ္ဂများအဖွဲ့ချုပ်မြန်မာရဲ့တာဝန်ရှိသူတို့ကအခုလိုရှင်းပြပါတယ်။ရှေ့ပြောင်းတော်လာတယ်ဆိုတာကတော့ပြည်ပတယ်မဟုတ်ပါဘူး။ပြည်တွင်းမှာလည်းဒီပြည်တွင်းရွှေ့ပြောင်းလည်းပါတယ်ပေါ့ကျမတို့ဒါကျမတို့ SCU အနေနဲ့ကဒီလိုပဲခံယူထားတယ်ရွှေ့ပြောင်းလို့ပြောလို့ရှိရင်ဒီပတ်ရွှေ့ပြောင်းကိုပဲအာယူဆိုင်ပြီးတော့ဒီ focus ထားပြီးပြောကြတယ်ပေါ့နော်အဲ့တော့ကျမတို့အနေနဲ့ကတော့ပြည်တွင်းရွှေ့ပြောင်းရောပြည်ပရွှေ့ပြောင်းရောမိမိနေမိမိမွေးဖွားရာဒေသမှာနေပြီးတခြားတနေရာမှာလာရောက်ပြီးအလုပ်လုပ်ကြတယ်ရွှေ့ပြောင်းနေထိုင်တယ်ဆိုရင်တော့ဒါကိုရွှေ့ပြောင်းလုပ်တာအဖြစ်နဲ့ကျမတို့သတ်မှတ်တယ်အာယူရဲ့နောက်ဆုံးထုတ်ပြန်တဲ့စာရင်းတွေအရတကဘာလုံးမှာရွှေ့ပြောင်းတော်လာသူအကြီးအကျယ်က218တန်းခန့်အထိရှိနေပါတယ်။မြန်မာနိုင်ငံပါတော့စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပြည်ပနိုင်ငံတွေကိုအကြောင်းအမူနဲ့ရွှေ့ပြောင်းနေထိုင်ရသူတွေပုံများလာပါတယ်။ဒီထဲမှာရွှေ့ပြောင်းလုပ်သားတွေ၊နိုင်ငံရေးကောင်းဆောင်တွေ၊တက်ကြွလှုပ်ရှားသူတွေ၊သတင်းမီဒီယာသမားတွေနဲ့စစ်ဘေးကြောင့်ရွှေ့ပြောင်းတော်လာရသူတွေလည်းပါဝင်ပါတယ်။အထူးသဖြင့်ပြည်တွင်းမှာနေထိုင်ဖို့မလုံခြုံတော့တာနဲ့အလုပ်ကိုင်ရှာဖောက်မှုတွေကြောင့်ပြည်ပနိုင်ငံတွေကိုရွှေ့ပြောင်းနေထိုင်ရသူတွေများလာတာပါ။ပြောင်းရွှေ့နေထိုင်ရတဲ့နိုင်ငံတွေမှာအင်းနီးချင်းနိုင်ငံတွေအပြင်အနောက်နိုင်ငံတွေလည်းပါဝင်ပါတယ်။ဒီထဲမှာတော့ထိုင်းနိုင်ငံကိုအကြောင်းမျိုးနဲ့ရွှေ့ပြောင်းနေထိုင်သူတွေပုံများလာတယ်လို့အချက်လက်တွေအရသိရပါတယ်။ထိုင်းနိုင်ငံမှာရောက်ရှိနေတဲ့မြန်မာနိုင်ငံသား၄သန်းနီးပါးရှိတယ်လို့စစ်ကောင်စီရဲ့ထိုင်းနိုင်ငံဆိုင်ရာမြန်မာအတံမတ်ကပြီးခဲ့တဲ့အော်တိုဘာလအတွင်းကပြောကြားခဲ့ပါတယ်။ဆီယနာသိမ်းပြီးတဲ့နောက်ထိုင်းနိုင်ငံကိုပြောင်းရွှေ့နေထိုင်ရသူတူကထိုင်းနိုင်ငံမှာနေထိုင်ရတဲ့အခက်အခဲကိုအခုလိုပြောပြပါတယ်။ဘလို့ပြောမလဲဒီတာမန်လူနေမှုပုံစံကတော့ရှိကိုရှိမနေသေးဘူးပေါ့နော်။ရောက်လဲရောက်မနေသေးဘူးပေါ့နော်။အဲ့လိုအခက်အခဲလေးတော့ရှိတယ်။အဲ့ဒါအပြင်အလုတ်ကန်အခွင့်လန်းလို့ပြောမယ်ဆိုလို့ရှိရင်လည်းတရားမဝင်ဖြစ်တဲ့အတွက်ဘယ်အလုတ်ရှောက်ရှောက်ပေါ့နော်ဒါအငင်းခံရမှာပဲ။တကယ်လို့ဟိုနားလေတမှုနဲ့လက်ခံထားပြီးမယ်ဆိုလို့ရှိရင်တော့မှအလုတ်ကိုဒါနိုင်ရင်နဲ့အပြည့်အဝလုတ်ရင်လုတ်ရလိမ့်မယ်ဒါပေမဲ့လုတ်ခလာစားကတော့အနေခံရမှာပဲပေါ့နော်ဒါကဒီမှာဖြစ်နေတဲ့သဘောတရားပေါ့နော်ဒီအဲ့လိုမျိုးအခက်အခဲလေးတွေရှိတယ်အဲပြီးရင်ပေါ့နော်အဲလုံရှုံရေးကြတော့ဘယ်လိုပြောမလဲဆိုတော့အဲအလုံးသိတဲ့အတိုင်းပဲပေါ့ကိုမကအချက်လက်တွေမရှိဘူးဆိုတော့ထိုင်းရေကမြင်နိုင်ကာကီအောင်မြင်ကိုမှအမြဲတမ်းဆိုးတိတ်တိတ်နဲ့ကြောက်နေရတဲ့အနေထားပေါ့နော်ဒီလိုရှစ်ပြောင်းနေထိုင်ရသူတွေပြင်ရှစ်ပြောင်းလုပ်သားတွေကလည်းအရင်ကာလတွေထက်ပိုပြီးခက်ခဲတွေကိုကြုံတွေ့နေရပါတယ်။မျိုးသားညွေရေးအစိုးရ NUG ရဲ့ဒီကနေ့ထုတ်ပြန်ချက်ထဲမှာတော့ရှစ်ပြောင်းလုပ်သားတွေကဖိနှိပ်မှု၊ခြားစားမှု၊ခေါင်းပုံဖြတ်မှုတွေနဲ့အကာအကွယ်မဲမှုတွေကိုခံစားနေရတယ်လို့ထုတ်ပြန်ထားပါတယ်။ဒါတွေအလုံးပျောက်ဖို့ကတော့တော်လှန်ရေးကတာလေ။တခုဒီတော့ရွေးချယ်စရာနီလန်းရှိမယ်ပေါ့။အဲ့တော့ဒါမဲ့လည်းကျွန်တော်တို့ကပြည်သူအစိုးရပြည်ပြည်ပြည်သူလူထုကိုဝန်ဆောင်မှုပေးဖို့တာဝန်လည်းရှိပါတယ်။အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ပြည်တွင်းမှာရောပြည်ပမှာရောပေါ့နော်လူသမားတွေရဲ့ပြည်ထောင်ဖြည့်ရှင်ပေးဖို့အတွက်တိုင်ကြားရန်နေရာထူထောင်ထားတာရှိတယ်။ဖြည့်တဲ့ဖြည့်ရှင်ပေးနေပါတယ်။ဒီနေ့ပြည်ပဆိုင်ရာရှစ်ပြောင်းတော်လာသူများနေ့ကလုံခြုံသောရှစ်ပြောင်းတော်လာမှုဖြစ်စေအားလုံးဝိုင်းဝန်းပြင့်တင်ပေးလို့သတ်မှတ်ထားပေမယ့်မြန်မာနိုင်ငံကရှစ်ပြောင်းတော်လာသူတွေအတွက်ဆီယနာရှင်စနစ်ကြဆုံးရေးကသာအကောင်းဆုံးဖြေဖြစ်မယ်လို့လိလာသူတွေနဲ့တက်ချွတ်လှူရှားသူတွေကပြောကြပါရယ်ခင်ဗျာ။